မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မေလာ24ရက်နေ့တောက်ကြနေ့ Hollywood Bowen, Gida Nubiana, Pobi, Season A, English at Tingans are Season Regular Chishun and Marisha. Beginning season, Mara, Japan, Wunjijo, Shinzo Abeha, Nepal Liz allowed to him, Pamazon, Japan, Wunjijo to Nene, Nimanang and Wayala at the day. Nimanang and the way you net Siman, Gain Siman Jemma, Jinin Yun and Jabu, Japan Siwa Longashinibu, Tan Wunjijo, Yin Lakani, Taikon like the Rene too. Nimanang and Janet, the Rendola Queen at Chini, Gida Renang and Rene Tanshinje. ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေဟာဒီကနေ့မြန်မာနိုင်ငံကိုရောက်လာမှာဖြစ်ပြီးဒီခီးစဉ်ဟာနှစ်ပေါင်း40လောက်အတွင်းပထမဆုံးဂျပန်ဝန်ကြီးချုပ်တူရဲ့မြန်မာနိုင်ငံခီးစဉ်ဖြစ်ပါတယ်။၃ရက်ကြာဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေရဲ့မြန်မာနိုင်ငံခီးစဉ်အတွင်းမှာမြန်မာနိုင်ငံဖွံ့ဖြိုးရေးအတွက်ဒေါ်လာ1000ထောင်ချီအကူအညီပေးရေးကမ်းလှမ်းချက်တွေနဲ့စီးပွားရေးအရပ
ဒီစီဝါရေးအတန်းဝိုင်းကလူပုတ်ကိုရင်းနဲ့တွေ့ဆုံဖို့အစီအစဉ်ထားပါတယ်မြန်မာနိုင်ငံအတွင်းမှာပေါ်ပေါက်နေတဲ့အပြောင်းအလဲတွေကိုအတိအမှတ်ပြုပြီးအားပေးဖို့ရည်ရွယ်ချက်နဲ့အခုလိုဂျပန်ဝန်ကြီးချုပ်တောင်းရောက်တာဖြစ်တဲ့အကြောင်းဂျပန်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူမဆာရူဆာတိုကပြောရေးကိုပြောပါတယ်မြန်မာနိုင်ငံအတွက်ဖွံ့ဖြိုးရေးအကူအညီတွေအဓိကပေးအပ်နေတဲ့ဂျ
ဒီနေ့ကတော့ဂျပန်ဝန်ကြီးချုပ်ရင်းလက်ရှင်လန်ကိုဖိတ်ခေါ်လိုက်ပါတယ်။ Japan Winjijo Shinzo Abe Mimanang Mutwagi Mabe, Taiwan Jijo, Yanak Shinlan Wane, Tai Siway Lunga Shinriha, Japan Nangu Toya Biro, the Japan Suya Puewindine, Siway Yinni Hunan to Rigo Dresong Gate up Chibare. To where Yinna Sagan Ha, Mimane Pacific did that Nanganrigo Satway Tari Lamp Chadajau, to where Yinna Sagan, a two Siway Zong a Dre, a Chigan Sa Ogli, Salo Yima, Japan Lunga Shinri Bowing Boat Dre, Taiwan Jijo got Ganang Gate up Chibare, Tainanga Dre, she is him here, Tain Day Yinne, Jilwan Mumu Gagway, Siman Jedri, Jang. Taiwan Jijoga Shimbiagi Bare. To where Yenna Sagan Siman Jet Dreamma, the Connessa Connet Suyan Mai Jere, Samu Zoma, Sayonne Salo Yelung and Dre, Piba Jenny Mionan Muri, Bubido Miala and Lo, China and Yo, Yamanangaba, Juveni Jarapi Parish. မြန်မာနိုင်ငံအတွင်းကထုတ်လုပ်တဲ့မွေးရေးဆေးဝါးတွေထိုင်းနိုင်ငံနဲ့ဝင်ရောက်မလာအောင်ကာကွယ်တဲ့အနေနဲ့ထိုင်းနဲ့မြန်မာနယ်ကြားဂိတ်တွေကိုတင်းတင်းကြပ်ကြပ်စီစစ်ရမယ်လို့ထိုင်းဒူဝန်ကြီးချုပ်ချလန်ယူပန်ဘရန်ဒန်ကပို့ထူးနေကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာမက်သက်ဖက်ဒမင်းဆေးပြားလေးတန်းခွဲဖမ်းဆီးမိပြီးတဲ့နောက်ထိုင်းစိုးရအရာရှိတွေကအ
Tang Anabaniga, Pansi Tabare, Throne at Du, Tena at Du Lileko, Let Tangeriga, Tensi Yami Gabare, Sibiari, Ne, Christian Meth Locore, Kuste at Dom Pilo Tare, Metaferami, Tea Tongzen Naponha, Nimanangani, Cotelari, Pietello, Tang Du Wunjijo, Chalan Yuban Brandanga, Piobare, Adi Muy Sewarego, Pangomuron, and Nituaga di Dari, my young Chamelo, Yonji Lule, Tang Wunji, Dudu Wunjijo, Piobarekna. မြန်မာအစိုးရငြိမ်းချမ်းရေးအဖွဲ့ဆောင်ရေးအဖွဲ့နဲ့ အခုတစ်ချိန်တွဲဆုံပွဲမှာအရင်တော့ကမျှော်လင့်ထားသလိုအနောက်နိုင်ငံက
ထဲသွင်းဆွေးနွေးဖို့လိုမယ်ဆိုပြီးတော့ကချင်မျိုးသားလွှတ်တော်အမတ်တယောက်ကပြောပါတယ်ကချင်ဘာသာရေးခေါင်းဆောင်တွေနဲ့ကချင်လူမျိုးစုခေါင်းဆောင်တွေပါဝင်ဖွဲ့စည်းထားတဲ့ကချင်အတိုင်းအမြန်ခံခေါင်းစည်းကတော့စစ်မှန်တဲ့ညီညာရေးရဖို့အတွက်ဖွဲ့စည်းပုံအခြေခံဥပဒေအသစ်ရေးဆွဲဖို့အတွက်ကိုတောင်းဆိုနေပါတယ်ရှင် Israel and Palestine are yet done in Nina Sunuberi, Piansana, Yetwe, American Nebitin and Anuga, Titan Tandamani, Jerusalem, Ramallah, Mioja, Kato Kobian Tapiro, Pudre Jopani Jabane, American and Ganyai, when you John Kerry, Ne, Pitan and Ganyai, when you William Hector, Uzaloha, Israel, when you Job and Yaman, Netanyahu, and Manega, Tijazi, Twisong Abbey, Nina Sunuberi, Totemushila, Bumiolinjong, Piosu Jabare. American and Gaya Wunjiha, Palestine Tamara, Mahmoud Abbasne, Ramallah Mioma, Twisong Edlo, Pitan and Gaya Wunji, Hekale, Palestine Gonzone, Twisoma, Pipare, Natanshikuni Kregani, Yataniger, Nina is Suniwari, Piansana, Yetwe, Israel Wunji Joe, Benjamin Natan Yahubakani, Lululala Shide Apomale, American and Gaya Wunji Keriga, Chichu Piosula Pare. American Dapwari, waiting don't land in a picket, tapia keraja, Natang, Gogun in Abaima, Shemene, Pakistan, Mashi, American Nanganda, Lee out, they song it at Jow, American Dia, Winjitanaga, Dia Win Win Camp, Jojalai Bari, American Dia Dujijo, Eric Huldaga, a Tetlo Dor, Dia Comedy, Ogata, Patrick Leahy Sigo, Botuni Runga, Bepure Sarema, Akulu, American Nanganda Rigo, waiting don't land in a picket, Taka Kerry at Jango, Popia Tabare, a Muda Longjong in a better bureau, Tamra Obama, Atika, Megundi, and Mapio. ကြားခဲ့တရားသူကြီးချုပ်ကအထက်လွှတ်တော်တရားရေးကော်မတီကိုအခုလိုစာရေးသားပြီးတော့အကြောင်းကြားခဲ့တာလည်းဖြစ်ပါတယ်တိုက်ခိုက်မှုတွေဟာအယ်ကာအီဒါနဲ့အစွန်းရောက်အဖွဲ့တွေကိုပြစ်မှတ်ထားတဲ့တိုက်ခိုက်တဲ့အကြမ်းဖက်ဆန့်ကျင်ရေးတံပြန်ထိုးစစ်ဆင်မှုတွေအတွင်းမှာတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အကြမ်းဖက်သမားအဖြစ်နဲ့ဆွဆွဲခံရတဲ့အမေရိကန်နိုင်ငံသားတွေကိုပြပနိုင်ငံတွေမှာအမေရ
American Pirangsu ma lesin ne maungdan khan gaya de Oklahoma pi ne Moore myo go ami mye lung jong yi thana wun ji Janet Napolitano twa yauk pi mne ga pyesi song shou mu achin ni de go sit sei ga ba le. I think big need now is debris removal and we will be working with Oklahoma. Lamban set twa yi achin ni pyan pi kaung ma la aw pyesi jwe mwa twa de asau byet de go amyan song shin lin phe sha bo lo de lo wun ji Janet Napolitano ga pyo ba le. Bahada Shanga, she the Dimbate, Ewera Dango, Depo Drago, Jesse Muri, Losani Rajao, Japan Nanganda, at that she said, Ajue, a poor Oya Sanji, Majagi Mare, Judoa Naimare, the Apo O Niaoha, Jingale, Down Depp, Jangeja Bubare, Japan Nanganda, Miuraha, Natang Shakuni Donga, at that Conesanga, Nima, at that Jizong, Ewera Down Tago, Danai Dupine, Sanji, Dinga Bubare, Achenonga, the Nibon Nanganda, Apo O, Sha Changale, at that Conesset Chang Nip, Jibo, the Yellow Mare, Ewera Dango, Amiens. မြန်မာနိုင်ငံရဲ့အင်တာနက်လွတ်လပ်ခွင့်အခြေအနေဟာကိုယ့်ရဲ့နိုင်ငံတည်းမှာပဲဆိုရင်တိုးတက်လာတဲ့လို့ဆိုပေမဲ့ဒေတာရင်းကတခြားနိုင်ငံတွေနဲ့ရှင်ရင်တော့အားရကျင်းတ်စရာအဆက်မှာမရှိသေးဘူးလို့အင်တာနက်လွတ်လပ်ခွင့်နဲ့သတင်းနည်းပညာဖွံ့ဖြိုးတိုးတက်ရေးဆိုင်ရာဦးဆောင်လှုပ်ရှားနေတဲ့အဖွဲ့တစ်ဖွဲ့ရဲ့တာဝန်ရှိသူတစ်ယောက်ကပြောလိုက်ပါတယ်။ဒါ့အပြင်ဒီအင်တာနက်
ပြောပြရဲဆိုတဲ့အခါကတော့
internet လွတ်လပ်မှုကတော့ဒေတာတွင်နိုင်ငံတွင်နဲ့နှိုင်းရှင်ရင်နိုင်နေတော့မယ်လို့ပြောလိုက်တာကပြည်တွင်းမှာအခြေစိုက်ပြီး internet လွတ်လပ်ခွင့်သတင်းနဲ့ဆက်သွယ်ရေးနည်းပညာကိုဖွံ့ဖြိုးတိုးတက်ရေးမှာထိထိရောက်ရောက်သုံးချနိုင်ရေးတွေအတွက်စူးစမ်းလှုပ်ဆောင်နေတဲ့မြန်မာ ICT for Development Organization မီဒိုအဖွဲ့ဖြစ်ပါတယ်မီဒိုအဖွဲ့ရဲ့ Program Manager မတ်ထက်ထိုက်အောင်ပါမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်တွေကနေလွန်ခဲ့တဲ့နှစ်နှစ်မှာနောက်ဆုံးကောက်ယူထားတဲ့ကိင္ကနံတွေအကြအင်တာနက်သုံးဆွဲသူပေါင်းဟာ6သိန်း2000လောက်ဖဲရှိသေးတာမို့တန်း60ပတ်ဝန်းကျင်လူဦးရေနဲ့နှိုင်းရှင်ရင်တိရခိုင်နှုံတော်မရှိသေးပါဘူးဒီတော့တွင်မဲခေါင်မြစ်ဝမ်းဒေသခွဲနိုင်ငံတွေဖြစ်တဲ့ဗီယက်နမ်ထိုင်းကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေမှာအင်တာနက်သုံးဆွဲသူပေါင်းဟာမြန်မာနိုင်ငံထက်ပိုများနေပါပြီမီဒိုအဖွဲ့ဟာလာမယ့်ဇွန်လတရနေ့ကျရင်မြန်မာအင်တာနက်လွတ်လပ်ခွင့်ဖိုရမ်ဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့မှာကျင်းပဖို့ပြင်ဆင်နေပါတယ်အင်တာနက်လွတ်လပ်ခွင့်ဆိုတဲ့နေရာမှာအထင်ကွမရှိဘဲလွတ်လပ်မှုမျိုးကိုဆိုလိုတာမဟုတ်ဘဲအင်တာနက်ကိုအသုံးချပြီးရာဇဝတ်ပြစ်မှုတွေကျူးလွန်လာနိုင်တဲ့အရေးကိုတားဆီးကာကွယ်နိုင်မဲ့ဥပဒေတွေပြဋ္ဌာန်းဖို့ကိုတော့မီဒိုအဖွဲ့ကလူလားပါတယ်ဒါပေမဲ့လည်းအဲ့ဒီဥပဒေတွေဟာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုကန့်သက်ချုပ်ချယ်တဲ့ဥပဒေမျိုးတွေဖြစ်မှာကိုတော့မလူလားကြပါဘူးလွတ်လပ်ခွင့်ကိုကာကွယ်ပေးတဲ့အချိန်ထဲမှာပဲအင်တာနက်ကနေရာဇဝတ်မှုကျူးလွန်တာတွေကိုလည်းတားဆီးနိုင်မဲ့စနစ်တကျရေးဆွဲပြဌာန်းထားတဲ့ဥပဒေတွေနဲ့အတူတရားစီရင်မှန်တိုင်မှန်ကန်ဖြောက်မှန်ရေးအရေးကြီးတာကိုလည်းမီဒိုအဖွဲ့ကထောက်ပြပါတယ်။အဲ့ဒီလိုအခြေအနေအထိမရောက်နိုင်သေးခင်မှာတော့အင်တာနက်သုံးဆွဲသူအချင်းချင်းအကြားကိုယ့်ရဲ့လွတ်လပ်ခွင့်ကိုကိုယ့်ဘာသာကာကွယ်ထိန်းသိမ်းသွားကြဖို့သူတို့ကတိုက်တွန်းပါတယ်။အခုအခါမှာဆက်သွယ်ရေးဆိုင်ရာဥပဒေမူကြမ်းတရက်ကိုရေးဆွဲနေပြီးအဲ့ဒါနဲ့ပတ်သက်လို့တိုင်ပင်ညှိနှိုင်းအကြံယူတာတချို့ရှိပြီးမဲ့ပွင့်လင်းမြင်သာစွာလှုပ်ဆောင်တဲ့အခြေအနေအထိတော့မရောက်သေးဘူးလို့မီဒိုအဖွဲ့ကိုတီထောင်သူနဲ့ထင်ရှားတဲ့ဘလော့ဂါတူဖြစ်သူကိုနေဖုံးလကပြောပါတယ်။အဲဒါကြောင့်လဲပွင့်လင်းမြင်သာတဲ့လမ်းကြောင်းတစ်ခုနဲ့အကြံယူညှိနှိုင်းတာမျိုးလုပ်ဖို့သူကတိုက်တွန်းပါတယ်။ ID နဲ့ပတ်သက်တဲ့ law တွေရေးမယ်ဆိုရင် ID နဲ့ပတ်သက်တဲ့ဘလော့အသိတတ်တော်မျိုးရှိတယ်။နောက်ဒုက္ခမင်အဖွဲ့ရှိတယ်။နောက်အခြား NGO ရှိတယ်။ဒီအဖွဲ့တွေကဒီ law တွေရေးဆွဲတဲ့အခါမှာဝင်ပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်နိုင်တဲ့လမ်းကြောင်းတစ်ခုကိုကျွတ်တော်အနေနဲ့ရောအစိုးရအနေနဲ့ရော open channel ပေါ့နော်။အဖွဲ့တကယ်ကိုလွတ်လပ်လပ်ဝင်ရောက်ဆွေးနွေးပြီးတော့ဒီ online ဆိုနိုင်တဲ့လမ်းကြောင်းတစ်ခုကိုတရားဝင်အလုပ်မျိုးဖွင့်ထားတာမျိုးဆိုရင်တော့ပို့ပြီးတော့ကောင်းတယ်ဇွန်လတရနေ့လုံမဲ့မြန်မာအင်တာနက်လွတ်လပ်ခွင့်ဖိုရမ်ဆွေးနွေးပွဲအတွင်းမှာတော့အင်တာနက်လွတ်လပ်မှုနဲ့လက်ရှိမြန်မာနိုင်ငံအခြေအနေအင်တာနက်ချိတ်ဆက်ဆက်သွယ်နိုင်မှုအခြေခံလူ့ခွင့်ရေးတွေကိုအင်တာနက်ပေါ်မှာလည်းရရှိခံစားနိုင်စေရေးအင်တာနက်ရဲ့သဘောတဘာဝနဲ့ပြည်တွင်းဥပဒေတွေအစိုးရရဲ့တာဝန်ယူမှုစသည်အားဖြင့်အင်တာနက်လွတ်လပ်ခွင့်နဲ့သက်ဆိုင်တဲ့အကြောင်းအရာမျိုးစုံကိုဆွေးနွေးဖို့စီစဉ်ထားကြပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့ပညာရေးမှာဖုန်တော်ကြီးကျောင်းတင်အခမဲ့ပညာရေးကျောင်းတွေရဲ့အခန့်ကဏ္ဍကပိုပြီးတော့ကြီးမားလာနေပါတယ်။စာဝတ်နေရေးအကြက်တဲနဲ့ရုန်းကန်နေရတဲ့မိသားစုတွေအဖို့ကလေးတွေရဲ့ပညာရေးအတွက်ဖုန်တော်ကြီးကျောင်းတွေကိုမိခိုအားထားနေကြရပါတယ်။ဒီအကြောင်းမြမခမီဒီယာကမေသချန်ဟိန်ကတင်ပြပေးထားပါတယ်ခင်ဗျာ။မြန်မာနိုင်ငံကအခြေခံလူရန်းစားတွေရဲ့ကလေးငယ်တွေတဖြည်းဖြည်းစာသင်ခန်းတွေနဲ့ဝေးလာရတာကဒီကလေးငယ်တွေရဲ့လုံအားကားတွေပေါ်မှာမိဘတွေကနှီးခိုလာရခြင်းကြောင့်ဖြစ်တယ်လို့ကျွမ်းကျင်သူတွေနဲ့လေ့လာသုံးသပ်သူတွေကပြောဆိုကြပါတယ်။ပညာရေးဝန်ကြီးဌာနအနေနဲ့မူလာတန်းကျောင်းသားအရွယ်ကလေးတွေကိုမတိမနေရကျောင်းပညာရေးစနစ်ကျင့်သုံးနိုင်မှုအတွက်2013-2014 ပညာသင်နှစ်မှာစမ်းသပ်ကာလအနေနဲ့ရန်ကုန်တိုင်းဒေသကြီးတွင်ကစိတ်ကြီးခနောင်တို့မြို့နယ်၊ပဲခူးတိုင်းဒေသကြီးအရှိကရီတာရှည်မြို့နယ်၊မန္တလေးတိုင်းဒေသကြီးကမဟာအောင်မြေမြို့နယ်နဲ့နေပြည်တော်မှာရှိတယ်။စပူသီရိမြို့နယ်တွေမှာစတင်တော့မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးကခရိုင်ပညာရေးမှူးဦးအောင်လွင်ထံကသိရပါတယ်။ဒီမတင်မနေရပညာရေးစနစ်ကိုပထမဆုံးအကြိမ်စတင်မှာဖြစ်တဲ့အတွက်ကျောင်းသားတွေကလည်းကျောင်းဝင်ကြီးအခမဲ့အပြင်စာအုပ်စာရန်တွေကိုလည်းထောက်ပံ့ပေးမှာဖြစ်ပါတယ်။ဒီလိုမတင်မနေရစနစ်ဟာစီးပွားရေးအဆင်ပြေတဲ့မိသားစုတွေအတွက်ကတော့အဆင်ပြေပေမဲ့လည်းကလေးတွေရဲ့လောအားကားတွေကိုမှီခိုနေရတဲ့မိဘတွေအတွက်ကတော့အဆင်မပြေဘူးလို့ဖုံးတော်ကြီးတင်ပညာရေးကျောင်းကိုတီထောင်ထားတဲ့ဆရာတော်ဦးပညာတာမိကမိန့်ကြားပါတယ်ဒီလိုဖြစ်ပညာရေးစနစ်ဆိုတာဒီပြင်လဲတဲ့ပုံကိုအတွက်ဆိုတော့အဆင်ပြေတာပေါ့စီးပွားရေးပြင်လဲတဲ့
ဟိုမိသားစုတစုအနေနဲ့ဆိုရင်တော့အဆင်ပြေမိဘတွေရဲ့စီးပွားရေးအခြေအနေကဘလောက်ပဲအကြောင်းတက်ရှင်တဲ့ကလေးဖြစ်နေပါလိမ့်မိဘတွေရဲ့စီးပွားရေးအကြောင်းမတက်နိုင်တဲ့ကလေးတွေများတော့ဒီအခုဒီနေ့ခေချမှတ်ထားတဲ့ဟိုလမ်းစဉ်ကကောင်းတော့ကောင်းတယ်မသင်မနေရပညာသင်စနစ်ဆိုသို့တော့မသင်မနေရပညာသင်စနစ်ဟိုချမှတ်တော့မယ်ဆိုလို့ရှိရင်အခြေခံလူတန်းစားရဲ့စီးပွားရေးကိုလည်းတစ်ဖက်ပြန်ကြည့်တင်တယ်စင်းရဲနွမ်းပါတဲ့အခြေခံလူရန်စားမိသားစုတွေမှာမိဘနှစ်ပါးအလုပ်သွားချိန်မှာအိမ်ကကလေးငယ်တွေကိုကျောင်းနေရွယ်ကလေးတွေကပြန်ထင်းရတာမျိုးရှိတဲ့အပြင်လုံအားကားတွေပေါ်မှာမိခိုနေရတဲ့အတွက်ကလေးတွေဟာစာသင်ခန်းနဲ့ဝေးလာရတာဖြစ်တယ်လို့ပြောဆိုသုံးသပ်ကြပါတယ်။တချို့မိဘရတဲ့ဟိုကျောင်းဒီနေ့မသွားလဲရသေးတယ်။နောက်တစ်ချက်မှသွားတဲ့အဲ့ဆိုရဲရှိအဲ့လားရရှိတော့အချွာကြတယ်ဘလို့လဲမိဘတွေကသွားမတက်လဲဘာမှမဖြစ်ဘူးဒီတော့တိုင်းနေတော့ဘာဖြစ်နေလို့လေတန်းအောင်ထွက်ဈေးရောက်မှပါပဲဘာညာအဲ့လိုလို့ရှိတာဆရာမိဘအဲ့လိုပြောလဲတော့လဲခလေးရတော့အဲမေးရတော့အဲ့လိုမျိုးပြောသေးရပဲဆိုတော့မတက်တဲ့လူပဲရှိရတချို့ကြတော့လဲစိတ်ပါတဲ့ခလေးကြတော့လဲသူတို့ဘာလို့ဘလို့ပြောပြောလာတက်ကြတာပဲအဲ့လိုမျိုးရှိရစီးနွမ်းပါလာပြီမယ်ပညာကိုတန်မိုးထားတဲ့အခြေခံလူတန်းစားတွေကတော့ကုန်ကြစိတ်နေပါလာတယ်ဘက်ကအကြောင်းတွေကိုပို့ပြီးအားထားလာကြတာလေတွေ့မြင်ရပါတယ်အခုလည်းမပြေလည်ပါဘူးမပြေလည်တဲ့ကြားအနေပဲအထုပ်ကဒီဖုန်းကြောင့်မှထားပြီးပါတယ်မိဘလည်းမရှိတော့ဖို့ရဖွာတဲ့အတက်ကလည်းကြီးနေဘာမှလည်းမလုပ်နိုင်ကြတော့ဘူးဘူးတူးခမရမှာစံတေကြောင့်ကိုရမယ်ဆိုတော့အထော်ကြီးတော့အဲ့ဒါခက်ခဲတော့ရှိတာပါခွဲအဲ့ဒါလေးပါဘာကအကြောင်းတွေကအခြေခံလူတန်းစားတွေအတွက်အဓိကဖွင့်လှစ်ပေးထားခြင်းဖြစ်တယ်လို့ဖုံးတော်ကြီးတင်ပညာရေးကျောင်းတွေကဆရာတော်တွေကလည်းမိန့်ကြားလေးရှိပါတယ်မြန်မာနိုင်ငံမှာဖုံးတော်ကြီးတင်ပညာရေးကျောင်း1569ကျောင်းရှိပြီးတော့သာသနာရေးဝန်ကြီးဌာနလောက်မှာရှိပါတယ်စင်းရဲနွမ်းပါတဲ့မိဘတွေအနေနဲ့ကိုသားသမီးတွေကိုကျောင်းတွေစီကိုအရောက်ပုတ်ပေးတဲ့ကြောင်းမိဘတွေကိုလည်းပညာပေးဖို့လိုအပ်နေတယ်လို့ဆရာမဒေါက်တာမြင့်ကလည်းအကြံပြုပြောဆိုပါတယ်။စာတတ်ဖို့အရေးကြီးပါတယ်။စာတတ်ဖို့အရေးကြီးတော့အခုဖွင့်လင်းအဖွဲ့အစည်းလေးတွေတို့ဒီဘာခါကျောင်းလိုကနေပြီးသင်ပေးနေတယ်ဆိုတော့အဲ့ဒါလေးတွေကိုမိဘကိုနားလည်အောင်ပြောပြပြီးတော့ဆရာမတို့ကလည်းအဲ့လိုကျောင်းလေးတွေမျိုးကိုဟိုသင်ကြားပေးနိုင်မယ်ဆိုသူတို့ကစာတတ်ရုံပြီးမှာအောင်ဟိုဘာလဲဆိုရင်ပို့ပြီးတော့မျက်လုံးပွင့်လာပြီးတော့နားနေတာမယ်ပေါ့လို့မြင်ပါလေကလေးငယ်တွေပညာတက်ဖို့ကသူတို့အနာဂတ်အတွက်ရောတိုင်းပြည်အတွက်ပါအရေးကြီးလာတဲ့အတွက်မိဘတွေကိုပညာပေးတဲ့အပြင်အစိုးရအနေနဲ့လည်းလိုအပ်တဲ့ကူညီပံ့ပိုးမှုတွေကိုထိထိရောက်ရောက်ဆောင်ရွက်ပေးဖို့အတွက်လိုအပ်နေတယ်လို့ကျွမ်းကျင်သူတွေကပြောဆိုသုံးသပ်ကြပါလိမ့်ရှင်။ကျမမေတ္တာဟိမမြမခမီဒီယာကဖြစ်ပါတယ်။ကဘာအနှက်မှာဒုက္ခတွေတွေဟာတိုးလာနေတယ်လို့အဲ့ဒီဒုက္ခတွေတွေအတွက်ထောက်ပံ့ကူညီမှုတွေဟာလည်းအားနည်းနေတယ်လို့ Amnesty International နိုင်ငံတကာလူ့အခွင့်အရေးအဖွဲ့ကြီးရဲ့နှစ်ပတ်လည်အစီအခံစာထဲမှာထောက်ပြဝေဖန်လိုက်ပါတယ်။ဒီပြဿနာဟာမနစ်ကတည်းကလူ့အခွင့်အရေးနဲ့ပတ်သက်လို့အဓိကဖြည့်ရှင်းဖို့လိုအပ်တဲ့ကိစ္စတစ်ခုလည်းဖြစ်တယ်လို့ဆိုပါတယ်။လန်ဒန်အခြေစိုက်အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးအဖွဲ့ကြီးကလူ့အခွင့်အရေးချိုးဖောက်မှုတွေကိုတိုက်ဖျက်တဲ့နေရာမှာအင်တာနက်ဟာအဓိကကျတဲ့အခန်းကဏ္ဍမှာရှိနေတဲ့အတွက်အင်တာနက်သုံးစွဲမှုတိုးမြင့်လာအောင်ဆောင်ရွက်ပေးဖို့အစိုးရတွေကိုလည်းတိုက်တွန်းလိုက်ပါတယ်။ဒီအကြောင်းကိုတော့ VOA သတင်းတောက် El Person လန်ဒန်ကနေပြီးတော့သတင်းပေးပို့ထားပါတယ်။ကိုအောင်ကဆက်ပြီးတော့တင်ပြပါမယ်ရှင်။တဘာဝဘေးအန္တရာယ်နဲ့စီးရီးယားနိုင်ငံမှာဖြစ်ပွားနေတဲ့စစ်ပွဲတွေလို့ပြည်ပခါတွေကြောင့်လွန်ခဲ့တဲ့2012ခုနှစ်အတွင်းမှာလူသန်းပေါင်းများစွာဟာဒုက္ခသည်စခန်းတွေမှာနေထိုင်ခဲ့ရတယ်လို့ Amnesty International နိုင်ငံတကာလူ့အခွင့်အရေးအဖွဲ့ကြီးရဲ့နှစ်ပတ်လည်အစီရင်ခံစာထဲမှာဖော်ပြထားပါတယ်။အထူးသဖြင့်အာဖရိက၊ကွန်ဂို၊ Ivory Coast ၊ဆူဒန်နဲ့တောင်ပိုင်းဆူဒန်နိုင်ငံတွေကဒုက္ခသည်အခြေအနေတွေဟာပိုပြီးဆိုးရင်စရာဖြစ်နေတာပါ။စစ်ဖြစ်နေတဲ့ဒေသတွင်းကလူ့အခွင့်အရေးချိုးဖောက်မှုတွေအပြင်ဒီစစ်ပွဲတွေကြောင့်ထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုလက်ခံထားတဲ့နိုင်ငံတွေနဲ့တခြားကမ္ဘာတစ်ဝန်းကနိုင်ငံတွေဟာဒုက္ခသည်တွေကိုသိပ်ပြီးအကူအညီမပေးတာကိုလည်းအစီရင်ခံစာကထောက်ပြထားပါတယ်။National governments prefer to focus and prioritize on their national လူရီလုံချုံကာကွယ်ပေးဖို့အတွက်အစိုးရတွေဟာသူတို့နိုင်ငံနယ်စပ်နဲ့လုံခြုံရေးဆိုင်ရာကိစ္စတွေပေါ်မှာပိုပြီးအာရုံစိုက်လှုပ်ဆောင်ကြပါတယ်နိုင်ငံတကာမိသားစုအနေနဲ့နိုင်ငံမဲ့နေတဲ့လူစနစ်သန်းအတွက်ဒီလူတွေကိုအကာအကွယ်ပေးဖို့ဆောင်ရွက်သင့်ပါလျက်နဲ့ဒါကိုဘယ်သူမှအာရုံမစိုက်ကြပါဘူး2012ခုနှစ်အတွင်းကမ္ဘာတစ်ဝန်းမှာလူဦးရေ15သန်းဟာဒုက္ခသည်အဖြစ်မှတ်ပုံတင်ခဲ့တယ်လို့ AI လူ့အခွင့်အရေးအဖွဲ့ကြီးကပြောပါတယ်
Sepuerwe, Queja Sassamune, the Bawa Pedani Jong Pien, Sirian and Yamalu, Peripakari, Pipone, Dredjong, Nizin, Dokade, Wee Hale, Mientel Lanirawa, Nangamong Azakunanga, Nanga Yinarigo, Pansi Tara, now Nangamong Diajoga, Pine Nima Muregule, Amnesty Puejiga, Matendi Tavare, Mobile Phone Nipinaha, a good kama, Luke Chopamurin, but the P, Matanti and Nambu, Dre, a Tauku Purejong, Seliga Gulu Piovare. We have you know, Twitter and all the social media moving at a very rapid pace. Twitter ni cha lu mu kun ye twi tong swe la da. Tot tor myan la pi lo be ma ba phit de so da wo cha chin ti ni ya ba bi. Dilo ya shi ni de che let twi ha man gan wu. Si si pho lo wat de so wi me. Mobile phone tong tong da myin la bi. Lu lu cha ga ko thu ko da tadin thama twi ha di pyaung le mu twa khaya cha de lu twi ba. Syria နိုင်ငံတွေကရဲသားတွေပေါ်အကြမ်းဖက်တိုက်ခိုက်မှုဗီဒီယိုတွေနဲ့တခြားလူခွင်ချိုးဖောက်မှုတွေကို mobile phone camera တွေနဲ့မှတ်တမ်းတင်ထားနိုင်ခဲ့ပါတယ်။ဒါလို့ဖြစ်ပွားနေတာတွေကိုအခုလိုမှတ်တမ်းဗီဒီယိုရိုက်နေတဲ့သူတွေကမတားဆီးနိုင်ပေမဲ့ရလာတဲ့ဗီဒီယိုတွေကိုတခြားသူတွေကိုပြသနိုင်တဲ့အတွက်အကြမ်းဖက်မှုတွေကိုအရင်ကထက်ပိုပြီးတော့တားဆီးနိုင်မှာဖြစ်ပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုအတွင်းမှာဒီတရားဝင်နေထိုင်ခွင့်မရှိတဲ့ရွှေပြောင်းအခြေကျနေထိုင်သူပေါင်းဟာ70တန်းလောက်ရှိပါတယ်။အခုဒီအမေရိကန်လွှတ်တော်အမတ်တွေကလူဝင်မှုကြီးကြပ်ရေးဆိုင်ရာဥပဒေပြုပြင်ရေးကိုဆွေးနွေးနေကြချိန်မှာလက်တင်အမေရိကဘက်ကဝင်ရောက်လာသူတွေကိုပို့ပြီးတော့အာရုံစိုက်နေကြပါတယ်။အမေရိကန်ပြည်ထောင်စုကိုအများဆုံးလာရောက်အခြေချနေထိုင်ကြတဲ့တိုင်းပြည်10ခုထဲက9နိုင်ငံဟာဆိုရင်အာရှနိုင်ငံတွေကဖြစ်နေပါတယ်။ဒီအကြောင်း VOA သတင်းတောက် Elizabeth Lee ကသတင်းပေးပို့ထားပါတယ်။မက်ခွန်ညိုကတင်ပြပါမယ်ရှင်။အမေရိကန်မှာတရားမဝင်နေထိုင်သူတယောက်ဖြစ်လို့ရမောင်းလိုက်စင်မရနိုင်တဲ့အန်တိုနီနတ်အတွေ့ဘတ်ကားဆောင်ရတဲ့အလုပ်ကအဆင်မဟုတ်ပါဘူး။ဒါဟာကြီးလန့်စားစားနေရတယ်ဆိုတဲ့အဓိပ္ပာယ်လည်းဖြစ်ပါတယ် Fear of getting deported, fear that people are going to treat me differently. တိုင်းပြည်တွေကနင်ထုတ်ခံရမှာကိုပူရတယ်။လူတွေကကျွန်တော်ကိုခွဲခြားဆက်ဆံမှာကိုပူရတယ်။နောက်ကောလိပ်မသွားနိုင်တော့တာကိုလည်းစိတ်ပူတယ်။အလုပ်လုပ်ရတာလည်းအရန်ခက်နေပြီးကျွန်တော်အိမ်မက်ဒီအကောင့်ထဲမဖွင့်နိုင်မှာကိုလည်းစိုးရိမ်နေရပါတယ်။ကမန်းကြီးအဖြစ်အမေရိကန်ပြည်ထောင်စုအတွင်းမှာအာရှတိုက်ဘက်ကတရားမဝင်ရွှေပြောင်းချေချနေထိုင်သူပေါင်း 1.3 တန်းရှိပါတယ်။နတ်က12နှစ်သားကလေးကမိဘတွေနဲ့တူဖိလစ်ပိုင်ကနေရောက်လာခဲ့တာပါ။အမေရိကန်မှာတရားဝင်ထောက်ထားနဲ့နေထိုင်တာမဟုတ်တဲ့အတွက်နတ်အတွက်ကောလိပ်တက်ဖို့စပြီးတော့ထောက်ပံ့ကြီးလျှောက်တဲ့အခါမှာမရခဲ့ပါဘူး။ We consulted a couple of lawyers to figure out ကျွန်တော်တို့တရားဝင်နေထိုင်ခွင့်ရဖို့ရှင်းနေတဲ့တိုင်ပင်ခဲ့ပါသေးတယ်။သူတို့ပြောတာကတော့ကျွန်တော်တို့လုပ်လို့ရတာကတော့လူဝင်မှုကြီးကြပ်ရေးဥပဒေပြင်ဆင်ချက်ကိုစောင့်ဖို့ပါပဲတဲ့။ဒီလိုပဲပြောကြပါတယ်ကလေးဘဝမှာအမေရိကန်ကိုရောက်လာသူတွေအတွက်ပြဋ္ဌာန်းထားတဲ့ DACA လို့ခေါ်တဲ့လူဝင်မှုကြီးကြပ်ရေးဥပဒေကိုပြင်ဆင်ဖို့အောက်လွှတ်တော်မှာဆွေးနွေးနေပေမဲ့ပြီးခဲ့တဲ့ဇွန်လကစလို့ DACA နဲ့ပတ်သက်တဲ့လုပ်ငန်းစဉ်အရာမျှော်လင့်စရာတွေဖြစ်လာခဲ့ပါတယ်ဒီဥပဒေအရအမေရိကန်ကိုကလေးဘဝကလေးကရောက်လာပြီးနေထိုင်သူတွေအတွက်အလုပ်လုပ်ခွင့်ယာယီထုတ်ပေးဖို့နဲ့တိုင်းပြည်ကနေနှင်မထုတ်ဖို့ဆိုတာတွေအတွက်အမခံချက်ပေးထားပါတယ်စတက်ဖနီ ပန်လီလီယိုကတရားမဝင်နေထိုင်သူတွေကို DACA ရဖို့အကူအညီနေတဲ့သူပါ။လျှောက်လွှာတစ်စောင်အတွက်အမေရိကန် $465 ပေးရမှာဖြစ်ပြီးလျှောက်ထားသူတွေအနေနဲ့သူတို့ဟာကလေးဘွားကလေးကအမေရိကန်ကိုရောက်လာခဲ့တယ်ဆိုတာသက်သေပြနိုင်ရမယ်လို့ဆိုပါတယ်။ It's very hard for people who were living in the shadow. တရားမဝင်နေထိုင်သူတွေကိုတစ်ရှောင်းလုံးလှည့်လျူရှုလာခဲ့ပြီးတော့မှအခုကြတော့မှချက်ချင်းမင်းတို့ဒီမှာကလေးဘွားတစ်ယောက်လုံးနေလာခဲ့ကြတဲ့အထောက်အထားတွေပြပါလို့ပြောလာတဲ့အခါကျတော့ဒီလူတွေအတွက်အတော်ကလေးကိုအခက်ခဲတွေ့ရပါတယ်လောလောဆယ်မှာတော့တနိုင်ငံလုံးတိုင်းတာနဲ့လက်တင်အမေရိကဘက်ကနောက်တရုတ်ဖိလစ်ပိုင်အိန္ဒိယတောင်ကိုရီးယားနဲ့ဗီယက်နမ်နိုင်ငံတွေကတရားမဝင်လာရောက်နေထိုင်သူတွေတဲက DACA အတွက်အတီးပြုချက်ရပြည်သူပေါင်း3သိန်းနီးပါးလောက်ရှိနေပါပြီနောက်ထပ်အာရှတိုက်သားတွေတဲက DACA ရဖို့အရည်ချင်းပြည့်မိသူတသိန်းကျော်ကိုလည်းအတီးပြုထားပြီးပါပြီတချို့ကတော့အရင်ကရထားဘူးတဲ့သင်ငန်းစာတွေကြောင့်အစိုးရကိုကြောက်လို့ရှောက်လာမတင်ကြဘူးလို့ပန်လီလီယိုကပြောပါတယ်အာရှတိုက်တွင်မှာအောက်ခြေလူဒန်းစားတွေလှုပ်ရှားပေးနေတဲ့အဖွဲ့အစည်းတွေကရွှေပြောင်းနေထိုင်သူတွေကို DACA လုပ်ငန်းစဉ်နဲ့ပတ်သက်လို့အသိပညာပေးနေလို့ရှောက်လာတင်ကြဖို့ကိုလည်းတိုက်တွန်းအားပေးနေတာပါအန်တိုနီနတ်က DACA ကိုလျှောက်ထားခဲ့ပြီးပြီးခဲ့တဲ့နှစ်ကပဲအလုပ်လုပ်ခွင့်တရားဝင်ရလာခဲ့ပါတယ်။အမေရိကန်စကားကောင်းကောင်းပြောတတ်တဲ့အတွက်အန်တိုနီဟာတရားမဝင်ရွှေ့ပြောင်းနေထိုင်သူတွေအရေးဆောင်ရွက်ပေးသူဖြစ်လာခဲ့ပါတယ်။အခုဆိုရင်သူ့မှာအချိန်ပြည့်အလုပ်တစ်ခုလည်းရရှိထားပြီးတော့ရင်မောင်းလိုင်စင်ရဖို့လည်းနှိစက်နေပါပြီ။ဒါရင်မကဥပဒေကြောင်းတက်ဖို့ကိုလည်းစီစဉ်နေပါတယ်ရှင်။
မေရိကန်ပြည်ထောင်စုအပါအဝင်အနောက်နိုင်ငံတွေမှာလိင်တူချင်းလက်ထပ်မှုနဲ့ပတ်သက်ပြီးဆွေးနွေးညှဉ်းဆဲနေကြဆဲဖြစ်ပေမဲ့အာရှနိုင်ငံတစ်ခုဖြစ်တဲ့ထိုင်းနိုင်ငံကတော့လိင်တူချင်းလက်ထပ်မှုကိုပထမဆုံးတရားဝင်ပြဋ္ဌာန်းနိုင်တဲ့နိုင်ငံတစ်ခုဖြစ်လာနိုင်ခြင်းရှိနေပါပြီ။ထိုင်းနိုင်ငံဟာလိင်မှုကိစ္စကိုလွတ်လွတ်လပ်လပ်လက်ခံထားတယ်လို့ဆိုရပေမဲ့လိင်တူချင်းလက်ထပ်မှုဆိုင်ရာဥပဒေမူကြမ်းကတော့အငြင်းပွားမှုတွေနဲ့မကင်းပါဘူး။ VOA သတင်းတောက်ဒန်နီယယ်ရှာဗန်ကောက်မြို့ကနေသတင်းပေးပို့ထားတာကိုတော့မတ်တင်ကြီးထိုက်ကတင်ပြပေးပါမယ်ခင်ဗျာ။သူတို့သားမပါတဲ့ထိုင်းရိုးရာမင်္ဂလာဆောင်ပွဲတစ်ခုပါသူတို့သမီးနှစ်ယောက်ဖြစ်နေပါတယ်လိင်လူချင်းလက်ထပ်မှုကိုအတိအမှန်မပြုတဲ့အာရှနိုင်ငံတွေထဲကတစ်ခုဖြစ်တဲ့ထိုင်းနိုင်ငံမှာဖြစ်တဲ့အတွက်ဒီမင်္ဂလာဆောင်ဟာတိတ်ကိုထူချာနေပါတယ်ဒါပေမဲ့လည်းဒီနှစ်နှောင်းပိုင်းမှာဥပဒေချမ်းဟာအပြောင်းလဲတွေဖြစ်လာနိုင်ပြီးထိုင်းနိုင်ငံဟာအာရှနိုင်ငံတွေထဲမှာလိင်လူချင်းလက်ထပ်မှုကိုပထမဆုံးဥပဒေပြဋ္ဌာန်းနိုင်တဲ့နိုင်ငံလည်းဖြစ်လာစေမယ့်အနေအထားပါဒါပေမဲ့လည်းအခုမင်္ဂလာဆောင်ကြတဲ့အာရီစန်တုနိုမတ်နဲ့သူမရဲ့အဖေါ်ဖတ်ချရီဟန်ဆန်ဘူတို့ကတော့မဆောင်နိုင်ဘူးလို့ဆိုပါတယ်။ Me not with ။ကျမတို့ကလက်ထပ်ဖို့အစင်းနဲ့ဖြစ်နေတော့မဆောင်တော့ပါဘူး။ကျမတို့မိသားစုတွေကလည်းအစင်းနဲ့ပဲလေ။ထိုင်းနိုင်ငံဟာလိင်တူဆက်ဆံမှုတွေကိုဥပဒေထုတ်တားမြစ်တာမရှိပါဘူး။ဗုဒ္ဓဘာသာယဉ်ကျေးမှုအရာလဲလိင်ကွဲပြားမှုအပေါ်မှာပိုးပြီးလက်ခံမှုအားပေးထားတာပါလို့လူအတော်များများကပြောကြပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့နှစ်ကကောက်ခံခဲ့တဲ့လိလာကျက်စစ်တမ်းတွေအရတော့ထိုင်းလူတို့ရဲ့58ရာခိုင်နှုန်းကလိင်တူချင်းလက်ထပ်မှုဟာတဘာဝအတိုင်းမဟုတ်ဘူးဆိုတဲ့ရုပ်ရယုံကြည်မှုတွေကိုလက်ခံထားပြီးကလေးတွေအတွက်အထူးယူမှားစီနိုင်တဲ့လုပ်ရက်တွေလို့သတ်မှတ်ကြပါတယ်။ဝီရက်ကလျာစီရီကတော့ထိုင်းလွှတ်တော်အမတ်တဦးဖြစ်သလိုလိင်တူချင်းလက်ထပ်နိုင်ခွင့်ဥပဒေချမ်းကော်မတီရဲ့ဒုတိယညွှန်ကြားရေးမှူးလည်းဖြစ်ပါတယ်။ပြမြအသက်45နှစ်ကျော်တဲ့လွှတ်တော်အမတ်တွေကလိင်တူချင်းလက်ထပ်ရေးဆိုတဲ့ဥပဒေကိုပြဋ္ဌာန်းနိုင်ရေးခက်ခဲအောင်လုပ်နေကြတယ်လို့သူကပြောပါတယ်။กลุ่มที่ยังไม่เห็นพ้องนะครับ1กลุ่มที่လိင်တူချင်းကြိုက်သူတွေရဲ့ခံစားချက်ကိုနားမလည်နိုင်တဲ့အသက်ကြီးတဲ့လူတွေကတော့သဘောမတူနိုင်တဲ့အုပ်စုဖြစ်ပါတယ်။ဒုတိယသဘောမတူတဲ့အုပ်စုကလိင်တူချင်းဆက်ဆံမှုကိုလုံးဝတင်းကျပ်ထားတဲ့ Roman Catholic ဒါမှမဟုတ် Islam ဘာသာဝင်တို့လိုမျိုးဘာသာရေးယုံကြည်မှုအရာတင်းကျပ်ထားသူတွေဖြစ်ပါတယ်။နတီတီယာနာဂျရာပွန်နဲ့သူရီးစားတို့ဆယ်စုနှစ်နှစ်ခုကြာလက်ထပ်ဖို့ကြိုးစားခဲ့ပြီးမြဲလက်ထပ်ခွင့်ညှင်းပယ်ခံခဲ့ရတာပါဒီနောက်မှာတော့လိင်တူချင်းလက်ထပ်ခွင့်ဆိုင်ရာဆွေးနွေးမှုတွေဟာပြီးခဲ့တဲ့နှစ်တုန်းကပေါ်ပေါက်လာတာဖြစ်ပါတယ် We will lead America for this issue for sure your country will take လိင်တူချင်းလက်ထပ်ဖို့ဆိုတဲ့ကိစ္စမှာတော့ကျွန်တော်တို့ကအမေရိကန်ရဲ့ရှေ့ကပြေးမှာပါသိကြပါတယ်ကျွန်တော်တို့ကတော့နောက်နှစ်ဒါမှမဟုတ်နောက်နှစ်အနည်းငယ်ကြားတဲ့အခါမှာဒီခွင့်ရေးကိုရပါလိမ့်မယ်ကျွန်တော်ယုံပါတယ်ယာနှုံးပြေပါပဲဗျာဒါပေမဲ့လည်းဝေဖန်သူတွေကတော့လိင်တူချင်းဆက်ဆံခွင့်ဆိုင်ရာဥပဒေအခုရေးဆွဲထားတဲ့မူကြမ်းမှာဒန်းထူညီများမှုဆိုရတဲ့ခွဲခြားသတ်မှတ်မှုတွေကပိုများနေသေးတယ်လို့ဆိုပါတယ်ထိုင်းနိုင်ငံရဲ့မူကြမ်းဥပဒေမှာတခြားစန့်ကျင်ဘက်လင်းကိုရွေးချယ်တဲ့လင်မယားစုံတွဲတွေလို့ဥပဒေအရအကျိုးခံစားခွင့်နဲ့ဆုံးဖြတ်ပိုင်ခွင့်တွေအားလုံးနှိပါပေးထားပါတယ်ဒါပေမဲ့လိင်တူချင်းလက်ထပ်နိုင်တဲ့အသက်ဟာတခြားစုံတွဲတွေလို18နှစ်မှလက်ထပ်ခွင့်မဟုတ်ဘဲအသက်20ပြည့်သူဖြစ်ရမယ်လို့သတ်မှတ်ထားပါတယ်။လိင်တူချင်းလက်ထပ်တဲ့အခွင့်အရေးကိုတောင်းဆိုလှုပ်ရှားနေသူတွေကလည်းကြားမှာသတ်မှတ်ချက်ကြားနေဥပဒေဆိုတာမျိုးကပိုတင့်တော်မယ်လို့ပြောနေပါတယ်။လိင်ကခွဲစိတ်ထားသူတွေအပေါ်အမျိုးသမီးအမျိုးသားစသဖြင့်အတင်းချက်သတ်မှတ်တာမျိုးကိုလက်မခံတဲ့သူတွေလည်းရှိနိုင်ပြီးဒီလိုခွဲခြားသတ်မှတ်တာမျိုးမဖြစ်အောင်ဟန်တားတဲ့ဥပဒေမျိုးကသာပိုပြီးတင့်တော်မယ်လို့လည်းပြောဆိုနေကြတာဖြစ်ပါရဲ့ရှင် VOA TV သတင်းတော်အစီအစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါရဲ့ရှင်ဒီအစီအစဉ်ကိုနောက်တစ်နေ့မှလည်းအစီအစဉ်အသစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့နေကြပါစေခင်ဗျာ